အားလုံးမမင်္ဂလာပါ UK Manchester နဲ့ Champions League တက်တဲ့အတွက်ပေါ့ဒါဒီကဘက်ကျွန်တော်တို့ England Premier League မှာအခုစနေတင်းကိုကြံပေါ့တင်းလာနေပွဲမတိုင်မီတိကိုဒါ Chelsea ကတော့ထုံးစံတိုင်းသူ Brentford ကိုတကယ့်ကိုအခက်ခဲခဲကစားပြီးနိုင်သွားတဲ့အချိန် Liverpool နဲ့နိုင်ပွဲရ Man City နဲ့နိုင်ပွဲရ Brighton ကလည်းဒါအဆင့်လေးတွင်ကိုဝင်နေတယ်အဲ့ချိန်မှာရာသီစ3ပွဲဆက်နိုင်နောက်စတိုက်တီရှုံးပြီးတော့မှတော်တော်လေးကိုအချိန်နေဆိုပြီးထုတ်မယ်ပါမယ်သတင်းထွက်နေတဲ့ Tottenham တောင်မှ Manchester United ကိုကြော်ပြီးတော့အဆင့်5ထိရောက်ပြီးတော့ United ကChampions League ကိုရနိုင်တယ်ဆိုတဲ့အခြေအနေကလည်းအခု14မှတ်နဲ့အဆင့်6ကိုဖြစ်သွားတယ်ဒီနေရာမှာ Martin ကတော့သူ့အသင်းဟာ Champion ပိုဆွဲနိုင်ကြီးရှိတယ်ပါညာ Race ကတော့အခုချိန်ထိမျှော်လင့်ချက်ရှိလို့ပြောထားပေမဲ့ဖြည်းဖြည်းနဲ့ခတ်လာပြီဒီကြားထဲမှာ Solskjaer ကလည်းပွဲချက်တွေခံရမယ်ဒီကြောဒီ Chelsea ဆိုရင်အသင်းကြီးတွေတော်တော်များများပြီးသွားပြီ Manchester City လည်းဒီတိုင်းပဲ Liverpool ဆိုရင် Man City က Man City နဲ့ Chelsea ကိုပြီးထားတယ်ဆိုတော့သူတို့တွက်ဒါ United နဲ့လည်းကန်ရမယ်ဒီလိုအခြေအနေမှာ United တွက်တကယ့်ကိုအခြေအနေမျိုးဖြစ်လို့ Arsenal ဆိုရင်လည်းဒါ Tottenham ပြီးပြီဗျာ Man City လည်းပြီးပြီဒီ Chelsea လည်းပြီးပြီဆိုတော့သူတို့လည်းပြီးသင့်ပြီးထိုက်တဲ့ပွဲတွေချိန်မှာ United တွက်Big Six Club တွေနဲ့လုံးဝမကန်ရသေးတဲ့အချက်အဲ့ချက်ကဒါတော်တော်လေးပြဿနာဖြစ်နေတဲ့အခြေအနေမျိုးနောက်ဆိုရှယ်ရဲ့တည်ငြိမ်မှုမရှိတဲ့အခြေအနေမျိုးပါဒါမဲ့အခုလောလောဆယ်ကျွန်တော်ကြည့်တဲ့အခါမှာဒါဒီတစ်ပတ်တည်းမှာ single individual twin goal တွေနောက် game ဆိုရင်တော်တော်လေး struggle ဖြစ်တဲ့အခြေအနေကနေ goal ပေါက်ပြန်တွေးတဲ့အနေအထားမျိုးနောက်ဆုံးတဲ့ game ရဲ့ combination အတွဲမိတဲ့အပိုင်းလေးတွေပြန်တွေးလာရတယ်ဒါ United ဒီဘယ်လိုပြောမလဲ Chelsea မှာ Lukaku goal ပေါက်ပျောက်နေပြီးတော့struggle ဖြစ်နေတဲ့အချိန်ဘန်ချေဝဲဂိုးတွေတောက်လျှောက်တွေ့လာရတယ်။ဒါတစ်ဖက်မှာလည်းဒါ Manchester City ကတော့ force number 9ဆိုတော့ဘူးသူဂိုးသွင်းမလာတော့ပန်းရခတ်တဲ့အချိန်မှာ Liverpool မှာ Musa လက်ဆက်တီယိုမာနီ Roberto Firmino ရဲ့ front 3ဂိုးတွေသွင်းလာတယ်။ဒါထုံးတဲ့နိုင်ပြ Leicester City ရဲ့ Wayne တိုက်စစ်မှုကြီး Jamie Vardy ကတော့ဘယ်သူနဲ့ပဲနေကန်ကန်သူကတော့အချိန်တန်သူ့ဂိုးသူသွင်းနေတယ်။ဆိုတော့အခုလောလောဆယ်ကျွန်တော်တို့ကစားပြီးမြပင်းမြလီပွဲတွေလက်ရှိချိန်ဒီမှာဂိုးအများဆုံးသွင်းထားတာက Jamie Vardy နဲ့မိုဆာလည်းပဲဖြစ်တယ်ခုနှစ်ကိုးစီတွင်ထားတယ်ဒီနေရာမှာဆာလက်ကအဖန်တီးမှု၄ချိန်လုပ်ထားတယ်ဆိုတော့ဂျင်ဆာလက်ကအခုလောလောဆယ်မှာသူ့အနေနဲ့ဒါတကယ်ကိုကောင်းဆုံးဖုံကိုရရှိနေချင်းခုနှစ်ကိုးတွင်ထားတယ်ရှစ်ပွဲမှာခုနှစ်ကိုးရထားပြီးတော့ပြိုင်ပွဲဆိုမှသူ၉ကိုးတွင်ထားတယ်ဂျင်မီဗာရီကတော့ခုနှစ်ပွဲမှာဒါဒီရှစ်ပွဲမှာခုနှစ်ကိုးတွင်ထားပြီးတော့သူ့ရဲ့အောက်မှာတော့မီခဲအန်တိုနီယိုဘောဝက်ဆန်ရဲ့ကစားမက၅ကိုးတွင်ပြီးတော့ဒါဇက်တိုက်ကိုးပြန်ရနေတဲ့အာလီဗာပူးရဲ့တိုက်စစ်မှုစာဒီယိုမာနီလည်း၅ဂိုးသွင်းထားတယ်၅ဂိုးတွေကတော့တော်တော်လေးများတယ်ဒီကြားထဲမှာတော်တော်လေးသူတို့နှစ်ယောက်သွင်းထားတဲ့အချိန်မှာမန်ချက်စတာယူနိုက်တက်ကအထူးထူးခြားခြားဒါဘရူနိုဖာနန်ဒက်ဆိုရင်ရာသီစမှာသူခတ်ထွက်ရပြီးခဲ့တဲ့နေတောက်ရှော့စထရိုကာဖြစ်နေတဲ့အခု၄ဂိုးပဲသွင်းထားတဲ့အချိန်မှာဒါဖမီနိုဆိုရင်ဒါပြန်ကစားတဲ့ပွဲကဘလောက်မှမကြသေးဘူးသူတို့၄ဂိုးရသွားပြီတစ်ဖက်မှာလေဆွန်းကလေပွဲတိုင်းတာမဟုတ်တာတပွဲချလောက်ဂိုးသွင်းပြီးတော့သူတို့၄ဂိုးသွင်းထားလို့ဒါ Brighton ရဲ့ name of pay မန်ချက်စတာယူနိုက်တက်က Mason Greenwood အပါအဝင်ဒါ Watford ရဲ့ Ismail Milan Sar ဆိုတဲ့ကစားမတွေလေးကိုတွင်ထားတယ်ဆိုတော့နမေဂျော Cristiano Ronaldo ကအခုလိုဆိုရင်မှာဒါ3ခုတွင်ထားလို့ဝိုင်းထိတ်တန်းတိုက်စစ်မှုတွေဖြစ်ကြတဲ့ Kane တို့ Aubameyang တို့တခြားဒိတ်ဒိတ်ကျတိုက်စစ်မှုတွေဒါ Champions Top ရှီရှုပနတ်ကိုစိတ်ခေါ်နိုင်တဲ့သူတွေတော်တော်များများဂိုးများသူ Lukaku ကလည်းအခုလိုလိုဆိုရင်မှာဒါဘယ်လိုပြောမလဲနှစ်ဂိုးပဲရသေးတယ်ဒါ Liverpool ဆိုရင် Diego Jota တောင်3ခုတွင်ထား Liverpool ကအကောင်းဆုံးတိုက်စစ်ပြောလို့ရတယ် Jota က3ခု Firmino က4ခုအာမာနီက9ကိုဆာလက်က9ကိုဆိုတော့တူတိုက်စစ်မှု3ရောက်တယ်တော်တော်ကိုကိုးသွင်းတာဗျာဆာလက်က9ကိုရေဂျူတာရေ3ကိုစိမ်အဲ့မှာ10ကိုရှိပြီဖမီနိုနဲ့မာနီနဲ့ပေါင်းလိုက်19ကိုရှိတယ်တိုက်စစ်မှု4ရောက်ကဒါလီဗာပူးအတွက်တကယ်ကိုကောင်းတင်ဖြစ်တဲ့အချိန်မှာယူနိုက်တက်ကမေဆန်ဂရူးက4ကိုရန်ဒိုက3ကိုကိုရက်ရှ်ဖို့တကိုးပြန်လာတော့9ကိုအန်တနီမာရှယ်လည်းပါသေးတယ်ဆိုတော့ဒီလိုပေါ့ဒီလိုသွင်းသွင်းလာကြတဲ့အချိန်မှာတခြားအသင်းတွေတော်တော်များများတိုက်စစ်မှုတွေမှာစပါ့စ်ဆိုရင်ကိန်းနဲ့ဆွန်ကွန်ဘိနေးရှင်းအနေနဲ့2ယောက်ပေါင်းဖို့9ကိုဒီကြားထဲမှာ weak ဖြစ်နေတာအာစနယ်အသင်းရဲ့တိုက်စစ်မှုတွေဖြစ်ပြီးတော့ဒါတစ်ဖက်က Leicester City လည်းတွေ့နိုင်နေ Chelsea မှာဆိုရင်လူခါခူးကိုပဲအားကိုးနေရပြီးတော့ကျန်တဲ့အပိုင်းကနေမျှသွင်းနေတယ် Chelsea ကပိုဆိုးတာကလူခါခူးပါခု struggle ဖြစ်နေတော့ဒါ top goal scorer အတွက်ကဒါတကယ်ကိုခံမှန်းခတ်တယ်အခုလောလောဆယ်မှာ top goal scorer အတွက် Schweinfeld အတွက်ရေဖန်းစားဆုံးကဒါမိုဆာလက်ဖြစ်ပြီးတော့ဒါသူကိုယ်တိုင်လက်ခုနှစ်ကိုအတွင်းထားပြီးတော့ Jamie Vardy ဒါ Mikel Antonio Sadio Mane ပေါ့ဆိုတော့Manchester United ပြည်သက်တွေအတွက် Cristiano Ronaldo ကရော Diaby မှာ Premier League ရဲ့ရွှေဖက်နဲ့လို့ခေါ်တဲ့ Top Goal Scorer ဆုကိုရနိုင်လားတစ်ဖက်က Liverpool ရဲ့ဒါ Trio ဖြစ်တဲ့ဒါ Sadio Mane, Mo Salah, Firmino အပါဝင် Diego Jota တို့ရဲ့တိုက်စစ်မှု၄ယောက်ကရောရွှေဖက်နဲ့ဘယ်သူရနိုင်လဲ Mo Salah ကတော့ favorite ပေါ့ဗျာဒီကြားထဲမှာ Jamie Vardy လို Wayne Hound တယောက်ကရောဘလောက်တိကိုးသွင်းနိုင်မလဲတစ်ဖက်က Chelsea ရဲ့တိုက်စစ်မှုတွေက Lukaku, Arsenal က Aubameyang တို့
လူကစားမမျိုးတွေတစ်ဖက်မှာထော်တန်ရဲ့ပြီးခဲ့တဲ့ကတော့ထော်ခုဆိုတာဖြစ်တဲ့ဟာရီကိန်းကရောထော်ခုစကူတာစုအပြင်ဆွန်လေချင်းချောင်းနိုင်မလားဒါပြီးခဲ့တဲ့တုန်းကဆိုရင်ကောင်းကောင်းခြေစွမ်းပြတဲ့ဒိုမီနစ်ကာဗန်လူဝင်တို့ဘာလို့ကတော့ကိုလောလောဆယ်မှာထင်ရနေတဲ့အချိန်မှာဒါယူနိုက်တက်ဆိုရင်မေဆန်ဂရင်းဝုဒ်ဆိုလေတော်တော်လေးကိုပရိုက်ဖြစ်တဲ့ကစားမတွေမှာပါတယ်ဆိုတော့ဒီအ
ကိုကိုမမဝင်အောင်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်